တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်ရဲ့နေ့စပီးမှာကတော့ Horror Anime ဖြစ်တဲ့အနာဂတ်ရဲ့အပီဆိုဒ်စစ်ပဲဖြစ်ပါတယ်အခန်းသုံးဝင်လူသေဆုံးမှုတွေကိုရှက်တန်ဖို့ Misaki ကိုတကယ်မရှိတဲ့လူလူမျိုးသဘောထားဖို့ရွေးချယ်ခဲ့ကြတယ် Misaki ကသူမှမလုပ်ချင်ပေမဲ့အတန်းနဲ့ကလူတွေအတွက်လက်ခံလိုက်ရတယ်အဲ့ဒီကိစ္စအကြောင်းမိသားစုဝင်တွေကိုတောင်ပြောမရဘူးလို့စည်းကမ်းထုတ်ထားတယ်။ကိုဦးချီเจ้าကိုပြောင်းမလာခင်အထိအတန်းထိုင်ကုန်အရေအတွက်ဟာကွက်တီးဖြစ်နေပေမဲ့သူရောက်လာတော့ခုန်ခုန်လို့သွားတယ်။ကိုဦးချီနဲ့မိဆာကီတို့စကားပြောနေခဲ့တာညာဘက်ကိုရောက်လာခဲ့တယ်။အတန်းရဲ့အထိကစည်းကမ်းကိုဘာလို့ငါ့ကိုမပြောပြကြတာလဲ။နင်ကငါ့ကိုစကားလာပြောတယ်လေ။အဲ့ဒါကြောင့်နင်းကိုပြောဖို့ခက်ကုန်တာ။နင်းကိုမေးချင်တာရှိတယ်။အတန်းထဲကနင်းရဲ့ထိုင်ကုန်ကဘာလို့ဟောင်းနေတာလဲ။အဲ့ဒါကစည်းကမ်းတစ်ခုပဲငါထင်တာ။အစီရင်ကိုပို့ဆွမ်းအောင်လုပ်ထားတဲ့သဘောမျိုးပေါ့။ဒါနဲ့ခုံမရေးထားတဲ့စာကရောနင်းရေးထားလာလား။ဟုတ်တယ်။ငါကလူသေးမဟုတ်တော့တကယ်လူသေးကဘယ်လိုလဲဆိုတာကိုသိချင်စိတ်နဲ့ရှိထားတာစကားကောင်းနေတော့မီဆာကီရဲ့အမေခီရီကရောက်လာတော့ကိုဝီချီနဲ့မိတ်ဆက်ပေးတယ်သူကကျောင်းကတငယ်ချင်းလားအောက်ထပ်ကပြခန့်ကိုအမြဲတမ်းလာတဲ့လူလေအိုးဟုတ်လားနင်ကအကျုပ်တွေကိုကြိုက်လာလားကိုဝီချီမီဆာကီလည်းနင်သွားတဲ့မီနော်ကိုဝီချီအေးကောင်းပြီလေပြန်လာပေါ့တမီသူ့ကိုလိုက်ပို့လိုက်အောင်မယ်ကိုဝီချီကိုလိုက်ပို့ပေးတယ်လမ်းလျှောက်နေရင်းနဲ့ကိုဝီချီကနင်းမေကိုပြောတာတစိမ့်နေကြနေတာပဲငါတို့ဆက်ဆံရေးကအဲ့လိုပဲလေနင်းအမေရောဘလို့လဲငါအမေကငါ့ကိုမွေးပြီးပြီးချင်းဆုံးသွားတာအော်ဟုတ်လားကိုဝီချီကအခန်းသုံးကအကြောင်းတွေကိုနင်းမေသိလားဟဲ့ငါသူ့ကိုပြောလို့မထွက်ဘူးနင်းเจ้าနေပြက်နေတာကိုသူကဘာမှမပြောဘူးလားသူကငါ့ကိုကယူမဆိုင်တာဖြစ်ချင်းဖြစ်လိမ့်မယ်အခုငါကအခန်းသုံးရဲ့လှုပ်ရွက်ချက်ကိုသိသွားပြီဒါပေမဲ့အခန်းကလူတွေမသိဘူးနင်းကိုမရှိတဲ့လူတွေမဆက်ဆံနေတာကိုနင်းဘာလို့လက်ခံပေးနေတာလဲငါမလောက်ရင်လည်းအခြားလူတစ်ယောက်ကိုအခုလိုဆက်ဆံကြမှာပဲလေအဲ့တော့မရှိတဲ့လူကငါဖြစ်နေတာပိုကောင်းတယ်လမ်းလျှောက်နေရင်းနဲ့ကစားကွင်းတစ်ခုကိုဝင်လိုက်ကြတယ်ကိုဝီချီကဘာလို့ငါတို့နှစ်ယောက်ကိုမရှိသလိုလုပ်ရတာလဲအခုမှနင်းကိုပြောလဲမရတော့ဘူးလို့သူတို့ထင်နေကြတာလေအဲ့ဒါကလုံးမရမှာလားသူတို့ကနောက်တိမ်မဲ့သူဖြစ်မှဆိုလို့လုံနေကြတာသူတို့လည်းအဲ့ဒါမှဖြစ်အောင်လို့လုပ်ကြည့်ရမှာပဲလေကစားကွင်းကနေပြန်တော့လိုက်ဖို့ပေးတာကျေးဇူးပါနင်းလက်ကယူဆိုင်ပါငါတို့နှစ်ယောက်လုံးမှအန္တရာယ်ရှိနေလို့ပါငါကဘာမှဖြစ်မှာမဟုတ်ပါလို့ပြောပြီးမျိုးလုံးကကိုချွတ်လိုက်တယ်ငါရဲ့ဖက်ပက်မျက်လုံးကငါသက်၄နှစ်အရွယ်မှာအစိတ်ဖြစ်ပြီးဆုံးရှုံးခဲ့ရတယ်ငါအမေကပုံမှန်မျိုးလုံးတူကဆွတ်ဆောက်မှုရှိမှမဟုတ်ဘူးဆိုပြီးငါအတွက်မျိုးလုံးတူကိုသူကွန်လွှဲခဲ့တာလေသူမကဆက်ပြီးမနှက်ဖြန်ကဆက်ပြီးငါတို့တွေကတဖွဲ့တည်းဖြစ်သွားပြီလို့ပြောကလှဆွဲနှုတ်ဆက်လိုက်ကြတယ်よろしくねစကကီဘာရာကွန်ညာရောက်တော့ကိုဝီချီစီကိုသူ့ဖေကဖုန်းဆက်တော့အမေဖြစ်သူကအခန်းသုံးမှာတက်ခဲ့တာလားလို့မေးလိုက်တယ်။သူ့ဖေလည်းမမတ်မိတော့ကြောင်းနဲ့တနင်္ခွဲကြာမှယူမီယာမာကိုပြန်ရောက်တော့ဘလို့ခန့်စားရလဲလို့မေးတော့ကြောင်သွားခဲ့ပြီးအလဲတန်းတက်ဖို့အခုမှယူမီယာမာကိုပထမဆုံးရောက်ဘူးကြောင်းပြောနေခြင်းနဲ့ဖုန်းချသွားခဲ့တယ်။နောက်တနေ့အခန်းထဲမှာစာပြေနေရင်ကိုဝီချီနဲ့မီဆာကီတို့ထထွန်းကြတယ်။ကိုဝီချီတယောက်ဖီးနေတက်ပြီးပြောနေခဲ့ကတကယ်တော့စိတ်ကူးနေခြင်းရင်ထိတ်ဖူးနေနိုင်နေတာပဲဖြစ်တယ်။တတိဝင်လာတော့မှမီဆာကီကိုလှမ်းကြည့်လိုက်တယ်အဲ့တော့ကျောင်းခေါင်မိုးမှာနေလက်စာတူတူစားခဲ့ကြပြီးနှစ်ယောက်တကပါဖြစ်သွားကအရင်ရင်းနှီးသွားကြတယ်ကျောင်းကအမှုပညာအတန်းကိုသွားလဲကြတော့အရင်ကမီဆာကီဆွဲခဲ့တဲ့ပချီကားကိုတွေ့တယ်စာကြီးတိုင်းမှာကူဝီချီကသူ့မိပုံကိုကြည့်နေတော့မီဆာကီကနေမေကဘယ်တယောက်လဲဒီတယောက်နာမည်ကရီဆူကိုလာသူ့ဘေးနားကစာကြီးတိုင်းဝချီပီကီဟုတ်တယ်မလားစကားပြောနေတော့ချီပီကီရောက်လာတယ်မင်းတို့ညဒီကိုရောက်နေပါလားအခုဆိုရင်တကယ်မရှိရလူကနှစ်ယောက်ဖြစ်သွားပြီလေအော်အဲ့လိုလားကိုဝီချီရောအခြေအနေတွေကိုနားလည်ရလားဟုတ်သိပြီဒါပေမဲ့ရုံမှုတော့ခတ်နေသေးတယ်ဒါနဲ့ဆရာကလွန်ခဲ့တဲ့26နှစ်ကအခန်း300တန်းပိုင်မလားအဲ့ဒါကြောင့်ကျွန်တော်မိကိုသိနေတာမလားမင်းသိသွားပြီပဲဆရာကကျွန်တော်တို့ကိုအဖက်လုပ်နေပါလားငါကအခန်း300နဲ့ပတ်သက်မှုမရှိတော့လို့ငါရဲ့အနေအထားကလုံခြုံတယ်လို့ပြောလို့ရတယ်ဒါဆိုရင်ဘသူတွေကအနေရရှိတာလဲအခန်း300ကလူတွေနဲ့သူတို့ရဲ့မိသားစုဝင်တွေပြောရရင်ပတ်သက်မှု20အထိအနေရရှိတယ်ပြီးတော့သူတို့တွေကယူမီယာမာမာနေမှအနေရရှိတာပတ်သက်မှု20အထိဆိုတာကအဖိုးအဖွားမိဘနဲ့ညီကိုမောင်နှမတွေကိုပြောတာမလားနောက်ပြီးယူမီယာမာကနေထွက်သွားတဲ့သူတွေမှာရောအနေမရှိတော့ဘူးလားအေးဖုန်းတစ်လုံးဆက်သက်မှုအေရီးယားပြင်ပကိုရောက်သွားတယ်လို့မျိုးပဲဆရာကဘာလို့ဒီကျောင်းမှာဆက်နေနေတာလဲဒီကိစ္စတွေအားလုံးအတွက်ငါမှတာဝန်တွေရှိတယ်ဒါကြောင့်ဒီကျောင်းမှာဆရာတယောက်အနေနဲ့မဟုတ်ဘဲနဲ့စာကြီးတိုင်းမူတယောက်အနေနဲ့ဆက်ရှိနေတာကိုဝီချီကဆရာတွေရောတည်တာရှိလားအတန်းပိုင်ဆရာနဲ့ဒူတန်းပိုင်ဆရာတို့ပဲတည်တာဒါနဲ့လွန်ခဲ့တဲ့26နှစ်ကမီဆာကီဆိုတာစော်လာပဲတာဘယ်လေးပဲယူမီယာမာမီဆာကီတဲ့မေလာရဲ့ညတညမှာသူ့ရဲ့အိမ်မီးလောင်သွားပြီးတမိသားစုလုံးရှော့သွားတာကျောင်းမှာတန်းနေလည်းပြောင်းသွားသေးတယ်ဆိုဆရာချီဘီကီကအတန်းအားလုံးရဲ့လူစင်မိတ်တွေကိုပေးလိုက်တယ်။နမေကိုချစ်ချစ်ခတ်ထားတဲ့သူတွေကအဲ့ဒီနဲ့မှတေခဲ့တဲ့လူတွေပဲ။လွန်ခဲ့တဲ့နှစ်နှစ်ကလူစင်ကိုကြည့်လိုက်။အောက်ဆုံးမှရေးထားတဲ့သူတွေကအဲ့နဲ့ကတေခဲ့တာ။ဒါဆိုရင်1996မှာလူ900ပဲတေခဲ့တာဆိုတော့တိတ်မများဘူးပေါ့။အဲ့ဒါကလူတယောက်ကိုဖယ်ထုတ်တဲ့အစီအစဉ်အလုပ်ဖြစ်ခဲ့လို့ပဲ။နောက်ပိုင်းမှာဘသူမှမတေကြတော့ဘူး။ဒါပေမဲ့ဒုတိယဆံမွေးပွဲအပြီးမှာသူတို့ရွေးထားတဲ့မရှိတဲ့လူကိုလူပြန်ပြောင်းခဲ့တယ်။အဲ့လူကအထူးစံနာတွေကိုမခံနိုင်လို့သူကပုံမှန်လူလူဆက်ဆံပေးဖို့တောင်းဆိုတော့ကျန်တဲ့လူတွေလည်းလက်ခံခဲ့တယ်။အဲ့နောက်မှာလူတွေပြန်လျှောကုန်တယ်မလားလို့မီဆာကီကဝင်ပြောတယ်။ချီပီကီလည်း1996မှာတည်သွားတဲ့ကျောင်းသူနာမည်ကအဆာကူရာတဲ့အမှန်တော့1993ခုနှစ်အတန်းကလူပဲဒါပေမဲ့1996ခုနှစ်ဧပြီလနဲ့ဇွန်လကြားမှာ1993ကကျောင်းသူဆိုပြီးမှတ်တမ်းထဲမှာမရှိခဲ့ဘူးဒါဆိုရင်မှတ်တမ်းတွေကပြောင်းသွားတာပေါ့ဆရာအေးငါမှတ်မိတဲ့လောက်တော့သူ့နာမည်က1996လူစင်းမှာပါခဲ့တယ်ဒါပေမဲ့1993လူစင်းမှာတော့သူ့နာမည်ကပျောက်နေခဲ့တယ်မင်းမြင်တဲ့အတိုင်းအဖြစ်စူးကြီးစပြီဆိုတာနဲ့မှတ်တမ်းတွေကိုပြန်စစ်ဖို့ဆိုတာမဖြစ်နိုင်တော့ဘူး
ငါလည်းဒီကိစ္စကိုတားပြီးနိုင်တဲ့နီးကအတန်းထဲကလူကြက်ကိုဖယ်ထုတ်တဲ့နီလန်တစ်ခုပဲရှိတယ်ဆိုတော့လက်ခံလိုက်ရတယ်။ဒီကိစ္စကြီးကချိန်စာမဟုတ်ဘူးမုံတိုင်းတွေလိုမျိုးတဘာဝလျောက်ဖြစ်နေတာလို့ပြောလို့ရတယ်။မီဇာကီကဆီယမမီကမီက1996ခုနှစ်အတန်းကအခန်း3ရဲ့အတန်းပိုင်းဆီယမမလား။အေးဟုတ်တယ်။သူ့ကိုသူတန်းပိုင်းဆီယမထက်လုခိုင်းတာကတော့သူ့အတွက်သိမ့်မတရားဘူး။အချိန်ပြည့်လို့နှစ်ယောက်လုံးကိုနှုတ်ဆက်တော့ကိုဝီချီကလွန်ခဲ့တဲ့15နှစ်1983မှာရအဖြစ်ဆိုးကြုံခဲ့ရသေးလား။အေးကြုံခဲ့တာပေါ့။အဲ့ဒီနှစ်ကမင်းမိတက်ခဲ့တဲ့နှစ်မလား။ဒါဆိုရင်ရီဆူကိုကအဲ့နှစ်ယူမီယာမာမှာရှိနေခဲ့တာပေါ့။ဟုတ်၊သူကကျွန်တော်ကိုလာမွေးခြင်းနဲ့မိသားစုနဲ့ပြန်လာတွေ့တာ။စိတ်မကောင်းစရာပဲလို့ချီပီကီကပြောတယ်။ညဘက်ကိုဝီချီတို့မိသားစုကစကားပြောနေကြတယ်။ကိုဝီချီကလွန်ခဲ့တဲ့15နှစ်ကျွန်တော်မိသေးတာအခန်းသုံးနဲ့ပတ်သက်နေလား။ရဲကိုကငါမသိဘူးလို့ပြန်ဖြေတယ်။ငါရဲ့သနာစရာကောင်းတဲ့ရီဆူကိုလေတနာစရာကောင်းတဲ့ရဲကိုလေးလို့သူ့ဖိုးဖြစ်သူကဝင်ပြောလို့အဖွားဖြစ်သူကအဲ့လိုမပြောရဘူးလေဖိုးကြီးဒီညတော့တလောက်နဲ့ပဲတော်လိုက်ရအောင်လို့ပြောနေတော့ငှက်ကထအော်တယ်ရီဆူကိုကရဲကိုတည်တဲ့ကိစ္စနဲ့ပတ်သက်ပြီးသူတကယ်မသိကြောင်းနဲ့အဲ့နှစ်မှာတော့အဖြစ်ဆိုးကချက်သွားခဲ့ကြောင်းပြောပြတော့ကိုဝီချီလည်းဘလို့ရှင်းအောင်လုပ်လိုက်တာလဲလို့မေးတော့အဲ့နှစ်ကလူရတီအားလဲရက်မှာကိစ္စတစ်ခုခုဖြစ်ခဲ့ပြီးဘာဖြစ်ခဲ့မှန်းမမှတ်မိတော့ကြောင်းပြောပြတယ်နောက်နေ့ကျောင်းသားရဲ့တန်းထဲမှာရှိနေတော့အတန်းပိုင်ဆီယာကအဲ့ဒလုံးဆွဲပြီးဝင်လာခဲ့တယ်အဲ့ကိုခုံပေါ်ပစ်ချလိုက်တော့အားလုံးကလန့်သွားကြကဒီနေ့မင်းတို့အားလုံးကိုတောင်းပန်စရာရှိတယ်ငါကအားလုံးအတွက်ငါလုံးနဲ့တည်းမအားလုံးကိုလှုပ်ဆောင်ခဲ့တယ်ဒါပေမဲ့အခုကြုံနေရတဲ့ကိစ္စအားလုံးကိုမင်းတို့ကိုယ်တိုင်ရင်ဆိုင်မှဖြစ်မယ်ဒီကိစ္စကြီးစတော့ငါလည်းဒစ်လဲနေတာမင်းတို့ငါ့ဘော်ပြောင်းလဲချက်မထားတော့နဲ့အခုချိန်ရမှဒီစကားတွေကအသုံးမဝင်တော့မှန်သိတယ်အဲ့လိုပြောပြီးရုတ်တရက်ဖင်ကွဲအောင်အော်ရင်းနဲ့အိတ်ထက်ကဓာတ်တစ်ချောင်းကိုဆွဲထုတ်လိုက်တယ်အစုံတိကြည့်ရှုပေးခဲ့ကြလို့တင်ငန်းချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်